ကြီးဦးမြတောင်ဟာ1964ခုမှသည်1969ခုနှစ်အထိရန်ကုန်ပကြီးဘဘူးချာမှတက်ရောက်တင်ကြခဲ့သူဖြစ်ပါတယ်သူလေးလာစီဝူခဲ့တဲ့ပကြီးပညာရှင်များကတော့ဆရာကြီးဦးသိန်းဟန်ဦးမြတ်ကျော်ဥလွန်ကျွယ်ဥအမ်တင်အေဥတုခဥပလုံလေးနဲ့ဥပသိမ့်ပိုင်မော်လမြိုင်ကျွန်းတို့ပဲဖြစ်ပါတယ်ဆရာကြီးဦးမြတောင်သည်1983ခုနှစ်မှစလို့ပကြီလောကရဲကိုဝင်ရောက်ခဲ့ပါတယ်ယခုပကြီပြပွဲကတော့ဆရာရဲ့ဒုတိယကြိမ်မြောက်တကူတော့ပြပွဲပဲဖြစ်ပါတယ်ထားတဲ့ပကြီကားတွေကိုဝတ်တကလမီဒီယံတစ်ခုတည်းကိုသာအသုံးပြုပြီးတော့ရေးဆွဲထားတာကိုတွေ့ရှိခဲ့ရပါတယ်ဆရာအနှစ်သက်ဆုံးမီဒီယံတွေကတော့စီစီနဲ့ဝတ်တကလရေးစင်းတို့ဖြစ်တယ်လို့လည်းသိရှိခဲ့ရပါတယ်ရှင်ဝဲမှာဆရာကပကြီးပပုကြောင့်တက်ဖြစ်ခဲ့ပုံတက်ခဲ့စဉ်အတွင်းကြုံတွေ့ခဲ့ရတဲ့သူဘွားရဲ့အခက်အခဲများကိုလည်းခုလိုပဲပြောကြခဲ့ပါဗျ။ဟောပကြီးကြောင့်တက်ခဲ့ရတာတော့ဟိုအခက်အခဲရှိပါတယ်။အခက်အခဲရှိတယ်ဆိုတော့ဆရာကငိုတော့နေရလူတယောက်ပါနော်။နေဝကြောင့်ပါလား။အေရော်လေးတက်ရအောင်နော်။အဲ့တော့နေရလူတယောက်ဖြစ်တဲ့အတွက်ပကြီးကြောင့်တက်ဖို့ဆိုတာအမှန်တန်ဖြစ်တော်ဖြစ်ခဲ့ပေါ့နော်။နောက်တစ်ချက်ကရန်ကုန်လူနဲ့နေရလူကမတူရန်ကုန်လူကတော့သူကဘာဖြစ်လဲဆိုတော့ညာကျောင်းတက်ပြီးတော့မှသူကပကြီကျောင်းကိုပြန်ပြီးတော့တက်ယူတော့ရှေ့အောင်เนาะအဲ့တော့သူကโอเคအော်တိုမက်တစ်ဖြစ်တယ်ပေါ့ပြောချင်တာကတော့ဟိုဆရာအနေနဲ့ကျတော့အဲ့ဒီလိုမဟုတ်ဘူးနေရကျောင်းသားဖြစ်တဲ့အတွက်ကိုကဒီကဘ ഹു တုတ္တမရှိဘူးပေါ့လေပြောချင်တာအဲ့တော့ပရမတ်တချီဖြည့်တယ်เนาะကိုညံ့တယ်ပေါ့เนาะမဆောင်မွေးမအောင်ဟာဒုတိယတချီဖြည့်တယ်ဟိုနေဖြစ်တယ်ရတယ်ဒါနဲ့သူကဘာဖြစ်လဲဆိုတော့အသက်ကတနှစ်ကြီးနေတယ်အသက်တနှစ်ကြီးတဲ့အတွက်သူက style မြန်မာသွားပြီးတော့ဒုက္ခရောက်တယ်အဲ့တော့သူကဟို result ထဲမှာထားတယ်အဲ result ထဲမှာထားတယ်အဲ့ဒီအချိန်မတိုင်ရဆိုရင်ဟိုကပကြီးကြောင်းတက်လို့ style မြန်မာရတဲ့အတွက်ပကြီးသင်တဲ့အခါမှာအသက်နဲ့ပကြီးသင်တာနဲ့ဘာဆိုင်လဲဆိုတော့ခေါင်းသင်လေးနဲ့ဟိုဆောင်းမရှိခဲ့ဘူးတဲ့နော်1964ခုလို့ထင်ပါတယ်မီဒီယံများစွာတဲ့ကမှရေစင်းမီဒီယံကိုအနှစ်သက်ခုံမြင့်ဆုံးဖြစ်ပြီးဆရာများစွာထံကမိတို့မိဘုံလီလာစူးစမ်းအထောက်ခဲ့ရပုံကိုလည်းဆရာကခုလိုပဲပြန်ပြောပြခဲ့ပါတယ်ရှင်။မီဒီယံစုံအောင်ရေးတယ်။ဒါနဲ့ခုနပြောသလိုအဲ့ဒီမီဒီယံစုံထဲမှာမှဝါတော့ကလာကိုပို့ပြီးတော့ဟိုနဲ့ပေါ့ဟိုရေးပြတယ်ပေါ့ရေးပြတယ်ဆိုတော့လည်းဝါတော့ကလာကိုဆွဲလန်းနှစ်ချိုက်တယ်ပေါ့နော်။ဝါတော့ကလာရဲ့အရသာကတခြားဥမာစီပါညာနဲ့သူကမတူဘူး။ဘာကြောင့်မတူတာလဲဆိုတဲ့အခါကျတော့ဝါတကလာကသူကရေနဲ့ဆေးနဲ့စက်ကူနဲ့ပေါ့နော်။ဒီ၃မျိုးကိုသူကဟိုတာဟဇာတာဖြစ်အောင်လုပ်တယ်။ဒါနဲ့လုံးတဲ့အချိန်မှာကန့်သက်ချက်တစ်ခုရှိတယ်။အဲဒီကန့်သက်ချက်ကတော့ဘာလဲဆိုတဲ့အခါကျတော့သူကယာတိဥရုကန့်သက်ချက်ပေါ့နော်။နောက်အချိန်ကန့်သက်ချက်ပေါ့။အဲဒီနောက်စက်ကူကန့်သက်ချက်ပေါ့။အဲဒီကန့်သက်ချက်တွေကိုကွာကြော်လွားပြီးတော့သူကရေးရတဲ့ကိစ္စမျိုးပါဘာလို့ဆိုတော့ဥပမာစက်ကူမကောင်းလို့ရှိလို့ရှိရင်လေဥပမာဝါတာကလာကာကောက်တစ်ခုမဖြစ်နိုင်ဘူးပေါ့နော်အဲဒါမှမဟုတ်လို့ဥပမာအချိန်အနေနဲ့နေသိပ်ပြင်းတဲ့အချိန်မျိုးမှာရေးမိလို့ရှိရင်လေကာကောက်တစ်ချက်ဖြစ်ဖို့ဆိုတာမလွယ်ဘူးအဲ့တော့ဒီဝါတာကလာကောင်းမွန်တဲ့ရေစေးပကြီးစရာတယောက်ဖြစ်ဖို့ဆိုရင်သူကစင်ဆက်မပြတ်ဒီကောင်ဒီဇိုင်းမမတ်နဲ့ရေးဆွဲမှသာလျှင်ရသောင်မြောက်တဲ့ဟာမျိုးဟိုရနိုင်တယ်ပေါ့နော်ရေစေးရသောင်မြောက်တဲ့ကားမျိုးရနိုင်တယ်1964 65ပညာသင်နှစ်ပေါ့နော်အဲ့ဒီမှာစတက်တယ်ပေါ့
ဆက်တဲ့အချိန်ကကျောင်းဆရာကြီးကဆရာကြီးဦးမြတ်ကျော်ပေါ့နောက်ဆရာဦးဒိန်ဟန်ဆိုတာကဆရာကြီးဥပညာရဲ့တပည့်ပေါ့နော်နောက်ဆရာဦးလွန်ကျွယ်ရှိပါတယ်နောက်ဆရာဦးအမ်တင်အေးဆိုတာရေးစေးပေါ့နာမည်ကြီးဆရာပေါ့နော်နောက်ဆရာဦးဘလုံလေးဆိုတာလည်းရှိဆိုတော့ဒီဆရာဦးဒုက္ခစီကတော့အခြေခံပကြီးပေါ့နော်အဲ့ဒီကနေပြီးတော့ဒီပကြီးပညာကိုစတင်သင်ယူခဲ့တာဖြစ်တယ်။ ဆရာရဲ့အနုပညာယတာဖွဲ့စည်းပုံကတော့ရခင်နဲ့ယခုမတူညီတဲ့ပကြီးအနုပညာရေးစီးကြောင်းနဲ့ပတ်သက်ပြီးခုလိုပဲဆရာကသုံးသပ်ပေးသွားပြန်ပါတယ်။ယတာပြောင်းလဲမှုကတော့ဒါတော့အပြောင်းအလဲမရှိဘူး။ဘာဖြစ်လို့လဲဆိုတော့ဒီစီးရီးကကြော်ထွက်လို့မရအောင်ငါကိုအခြေခံစီးပေါ့နော်။ဘယ်လိုယတာကိုပဲဖန်တီးဖန်တီးဒီအခြေခံစီးတွေမရှိလို့ရှိရင်ယတာမြောက်ဖို့ဆိုတာမလွယ်ဘူး။ဘာဝဒီလိုပဲယူ
ပောင်းခြင်းဆက်ပစ္စည်းပါညာအမှုကြီးတွေများလာတယ်ဒါတွေဘလောက်ပဲများပါသေးသူကအနုပညာဆိုတာယင်နေရလာမှရတာလေအဓိကတော့ယင်နေရလာတာဟာအဓိကပဲအဲ့ဒါကြောင့်မလို့ဒီရသပိုင်းဆိုင်ရာမှာဒီလောက်ကြီးအပြောင်းလဲမရှိဘူးပြောတာဆရာရဲ့ပကြီးလက်ရများနဲ့ဆရာရဲ့ပကြီးပြပွဲအကြောင်းနဲ့ပတ်သက်ပြီးယခုလိုပဲဆရာနဲ့အတူခေပြိုင်ပကြီးဆရာတူဖြစ်တဲ့ဆရာဦးတန်းကျွဲကလည်းသုံးသက်ပေးသွားပါတယ်မာဒီရေစေးအကြောင်းပြောရင်တော့အမြတ်တောင်ခြံထားလို့မရတဲ့ပုံပေါ်ပါဘောင်းဆိုတော့ तू ကရေစေးကိုနှစ်နှစ်ကာကမျက်မျက်နှုတ်လို့ရေးတဲ့ဆရာတယောက်ဆရာအမြတ်တောင်ခုနပြောလို့ပေါ့ तू ကပကြီးကားကိုကားကြီးကြီးမြေးပဲနဲ့တေးသေးရေးပြီးတော့အသေးသေးပုံမှာ तू ကဟိုပြောရမယ်ဆိုရင်တော့ခါချမ်းချမ်းပြောရတယ်မပွေးလို့ပေါ့မပွေးဆိုတာအကောင့်သေးမယ်လို့စိတ်ပြင်းတယ်နော်အဲ့လိုပဲဆရာမြတ်တောင်းကလည်းသူကားကြီးကြီးမရေးမယ်လို့သူကားတိုင်းကားတိုင်းအခုကြည့်တယ်ဒီအခုပြတဲ့ကားတွေဆိုလည်းကြည့်လိုက်ရင်ဘယ်ကားမှညံ့နေဆိုတာမပါပါဘူးအဲ့တော့အဲ့ဒီပုံမှာနှောင်းလူတွေကနည်းနည်းဟိုအလုပ်တစ်ခုကိုလုပ်တဲ့နေရာမှာဆရာမြတ်တောင်းကြီးကဘာရနိုင်မလဲဆိုရင်ပေါ့ပေါ့တန်းတာမလုပ်ဘူးတိတိကျကျဒီပုံမှာအားထည့်ပြီးလုပ်နောက်ပြီးတော့ဆရာမြတ်တော်ကိုတိုင်ကလည်းတမန်အရှင်ကလည်းမဟုတ်ဘူးလေ။ဟိုနိုင်ငံတကာမှာထိုးပေါက်ပြီးအမေရိကန်လိုနိုင်ငံမျိုးကသူစုရဲပေးထားရတဲ့ရည်စည်းနဲ့ပတ်သက်လို့စုပေးထားရတဲ့ပုံကဆိုတာတမန်မဟုတ်ဘူးလေ။အဲ့တော့အဲ့ဒီပုံမှာသူ့လိုပဲစူးစမ်းပြီးတော့နောက်လူတွေကသူ့လိုပဲသူ့နမူနာကိုယူပြီးစူးစမ်းတင်ပါလေ။ကျုပ်တို့ကိုတိုင်လာပဲဆရာကိုနမူနာတယောက်နည်းနည်းထားထားတာတကယ်လည်းတော်ရဲဆရာပါ။